အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ဘုံလုံးသီးနှံဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်ရှင်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်အဖြူအနီးထည့်ပါတယ်ရှင်ပြီးရင်တော့ကြက်သွန်အဖြူနီလေးတွေကိုစနွင်းလေးထည့်ပြီးတော့ရဲလာအောင်မှွေပေးရပါမယ်ရှင်ကျမပစွန်ကြောက်ကလေးနဲ့နှံ့ပါပါနော်တချို့ကြတော့လဲဝက်သားတို့ဘာတို့နဲ့ထည့်ပြီးနှံ့ကြပါရှင်ပြီးရင်တော့ငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်ဟုတ်ကဲ့တေချာလေးနှံ့အောင်မှွေပေးရပါမယ်ရှင်ပြီးရင်တော့ကျမအရသာအတွက်ငပြားကြီးထည့်ပါရရှင်အချို့မှုတ်ထည့်ပါရရှင်ကြာလေးစီတက်ပေးရပါမယ်နော်ဟုတ်ကဲ့စီတက်တာကြက်ပြီဆိုရင်တော့ကျမတို့ပဇွန်ကြောင်းမှုတ်ထည့်ပါရရှင်ပဇွန်ကြောက်ကိုတော့ကျမအကောင်လေးတွေကိုအမှုန့်ကြိတ်ထားပါတယ်နော်ပြီးရင်တော့သေချာလေးနှံ့အောင်မှွေပေးရပါမယ်ရှင်အဲ့ချိန်မှာအနံ့လေးကလည်းတော်တော်လေးမွေးပါတယ်ရှင်ပြီးရင်တော့ကျမတို့ဘုံလုံးသီးတွေထည့်ပါတယ်ရှင်တချို့ကကြတော့လဲဘုံလုံးသီးကိုဒီအလဲရပေါ့နော်အပေါက်ကလေးဖြစ်အောင်လုပ်လိုက်ပြီးတော့စာသွတ်ပြီးတော့ဒီတိုင်းကြက်သွန်နဲ့ကြိတ်ပြီးစာသွတ်ပြီးနှက်ကြပါတယ်ရှင်ကျမကတော့ဒါကတော့နည်းနည်းလွယ်ကူကူလေးပေါ့နော်နှက်တဲ့သဘောပါအဲ့လိုလဲနှက်လို့ရပါတယ်ရှင်ပြီးရင်တော့အရသာအတွက်နည်းနည်းလေးအောင်လို့ကျမစားထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးဘုံလုံးသီးလေးတွေနည်းနည်းလေးနုံးအောင်ပေါ့နော်မှွေပေးရပါမယ်ရှင်ပြီးရင်တော့ကျမရေထည့်ပါတယ်ရှင်သောကကြက်သွန်ကြိတ်ထားတဲ့ကြိတ်ဆက်လေးပေါ့နော်ကျမရေလေးကျင်းပြီးတော့ထည့်ပါတယ်ရှင်ပြီးရင်တော့အဖုံးလေးအုပ်ပြီးတော့နူးအောင်တည်ပေးရပါမယ်ရှင်နည်းနည်းလေးပွက်ပြီးဆိုရင်တော့ကျမတို့ဟိုဘက်ဒီဘက်လှန်ပြီးမှွေပေးရပါမယ်ဟုတ်ကဲ့အဲ့လိုနဲ့ပဲပေါ့နော်အဖုံးလေးအုပ်လိုက်ဟိုဘက်ဒီဘက်လှန်ပြီးတော့မှွေပေးလိုက်နဲ့နူးအောင်တည်ပေးရပါမယ်ရှင်အခုလောက်ဆိုရင်တော့ဘုံလုံးသီးလေးတွေကလည်းအီလေးဖြစ်လာပြီပေါ့နော်ဘုံလုံးသီးနှက်တဲ့အခါမှာကျမတို့ကြက်သွန်နဲ့ပစုံကြောက်မှုတ်လေးနည်းနည်းလေးများများလေးထည့်ပြီးတော့နှံ့ပေးရပါမယ်ရှင်ဒါမှသာအနှစ်အရသာလေးနဲ့စားလို့ပိုကောင်းပါပါနော်ဟုတ်ကဲ့ရတာမြည်ကြည့်ပါမယ်ရှင်စီပြန်ချလို့လည်းရပါတယ်နော်ကျမတော့ရေလေးနည်းနည်းကြံအောင်ထားပြီးတော့ချပါတယ်ရှင်ဘာလို့ဆိုကျမအရေကြိုက်တဲ့အတွက်ပေါ့နော်တငယ်ချင်းတို့ကစီပြန်ကြိုက်တယ်ဆိုရင်လည်းစီပြန်လေးချက်လို့ရပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ဘုံလုံးသီးနှံဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်